ငွေချင်းများအားလုံးမင်္ဂလာပါဆော့ဆော့စားမဲ့ချက်မဲ့ဘလော့မှချိုးဆိုပါရယ်ဒီကနေ့ကတော့အိမ်မှာလွယ်လွယ်ကူကူလေးနဲ့အရန်ကိုစားကောင်းတဲ့ဝတ်သားအာလူဟင်းလေးကိုချက်စားမှဖြစ်တဲ့အတွက်ကြောင့်မို့အာလူလေးတွေကိုခုံခွာပြီးတော့စိတ်ထားပြီးလိုက်မယ်ပြီးရင်တော့မဲမသွားအောင်လို့စလုံးထဲမှာရေစိမ်ထားပြီးလိုက်ပါမယ်ဝတ်သားသုံးတဲ့သားလေးတွေကိုလည်းအရော်လေးတွေကိုလီးဖြတ်ပြီးတော့ဘန်းထဲမှာထည့်ထားပြီးလိုက်ပါမယ်ဒီပြီးသားဝတ်သားသုံးတဲ့သားလေးတွေကိုလည်းစားအချိုမုံနဲ့ပဲငံပြားကြီးအနောက်လေးထည့်ကအရသာတွေအသားရဲ့စိတ်ဝင်သွားအောင်လို့အပတရနေထားပြီးလိုက်ပါမယ်နေပြီးသားဝတ်သားလေးတွေကိုတော့10မိနစ်လောက်နှက်ထားပြီးလိုက်ပါမယ်ဝတ်သားနှစ်နေတော့မှစက်သွန်ဖြူစက်သွန်နီဂျင်းတို့ကိုညှက်အောင်ထောင်းထားပြီးလိုက်ပါမယ်အာလူတွေဟင်းနဲ့ထည့်တဲ့အခါမကြည့်ပဲပုံလှလှလေးရှိနေအောင်လို့ဒေဝရဲကိုစီပူပူလေးထည့်ပြီးတော့အာလူတွေကိုတင်းသွားအောင်အရင်ကြော်ပါမယ်အာလူလေးတွေရှူရောင်တန်းပြီးတော့ပုံမပြတ်ရင်တော့စလုံးလေးထဲမှာခဏတော့ဖယ်ထားပြီးလိုက်ပါမယ်ပြီးရင်တော့အာလူကြော်ထားတဲ့စီတဲကိုနှက်ထားတဲ့ဝတ်သားသုံးတဲ့သားနဲ့ထောင်းထားတဲ့ချက်သွန်ဖြူနေခြင်းတို့ကိုထည့်ပြီးတော့ဝတ်သားအသားတင်းလာအောင်လို့သေချာလုံးပြီးတော့စီတက်ခါချက်ပြီးလိုက်ပါမယ်စီတနက်လေးမွေးလာပြီဆိုလို့ရှိရင်တော့ဝတ်သားကိုအသားတင်းအောင်တည်တည်ချာလုံးပေးလိုက်မယ်ရေကိုလည်းလိုအပ်သလောက်ထည့်ပြီးတော့လုံးပြီးသားဝတ်သားလေးတွေကိုလည်းနူးလာအောင်လို့အဖုံးအုပ်ခါဆက်ပြီးတော့ချက်လိုက်ပါမယ်ဟင်းရည်လေးတွေဆူလာပင်မဲ့ဝတ်သားကမချက်သေးတာကြောင့်အဖုံးကိုပြန်အုပ်ခါဆက်ပြီးတော့ချက်ပေးလိုက်ပါမယ်ဝတ်သားကလည်းနူးလာပြီဟင်းရည်ကလည်းခန်းကစီပြန်လာပြီဆိုလို့ရှိရင်တော့အရင်ကြော်ထားတဲ့အာလူတွေကိုပြန်ထည့်လိုက်ပါမယ်အာလူနဲ့ဝတ်သားနုနုအီအီလေးဖြစ်သွားအောင်လို့ရေကိုလိုအပ်သလောက်ထည့်ပြီးတော့အရသာအပေါ်ငံစမ်းကြည့်ကလိုအပ်သေးရင်တော့စားနည်းနည်းအချို့မုံနည်းနည်းထပ်ပြီးတော့ထည့်ပေးလိုက်ပါမယ်ပြီးရင်တော့ဝတ်သားအာလူနူးသွားအောင်လို့အဖုံးလေးအုပ်ခါဆက်ပြီးတော့ချက်ပေးလိုက်ပါမယ်ဟင်းရည်လေးလည်းခမ်းပြီးဝတ်သားလေးကလည်းနူးနူးအာလူကလည်းစီပြန်လာပြီဆိုလို့ရှိရင်အရန်မွေးလာပြီဆိုလို့ရှိရင်တော့အရစားကောင်းတဲ့ဝတ်သားအာလူဟင်းလေးချက်ပါပြီဒါဆိုလို့ရှိရင်တော့ပကံလေးတွေကိုအသင်းထည့်ပြီးရင်သုံးဆောင်လို့ရပါပြီခင်ဗျာဒီဟင်းချက်ဗီဒီယိုလေးကိုသဘောကျရဲဆိုလို့ရှိရင်တော့ like and share subscribe လေးလုပ်ဖို့ရမမေ့ပါနဲ့เนาะတကယ်ချင်းများအားလုံးကိုကျေးဇူးထူးတင်ပါတယ်